Hello အားလုံးပဲမင်္ဂလာပါ MITDC ရန်ကုန်ကွန်ပျူတာသင်တန်းကျောင်းအနေနဲ့ကျေးဇူးလိုက်ပါတယ်။မြန်မာခုနှစ်ချင်းပြတ်သင်ခန်းစာကတော့ Adobe Photoshop CC 2021ထဲမှာဘဝစုံတဲ့နည်းလေးကိုရှင်းပြပါဖြစ်ပါတယ်။အရင်ဆုံးညီမဒီပုံကိုညီမဒီပုံဘဝစုံထဲမှာဘဝစုံလည်းမဖြစ်တဲ့အတွက်ဒီပုံကိုလေယာတစ်ခုပွားထားပါမယ်။လေယာတစ်ခုပွားထားပါမယ်ဒီမှာဒီလေယာကို keyboard ပွားဆိုလို့ဆိုတော့ control G နဲ့လေယာပွားလို့ရပါတယ်။ဒီထက်ကသွားမယ်ဆိုလို့ဆိုတော့လေယာပြီးတော့ new လေယာပြီးရ copy ဒီဘပွားဆိုရင်တော့ control G နဲ့လေယာပွားလို့ရပါတယ်လေယာပွားလာပြီဆိုလို့ဆိုရင်တော့ညီမတို့ကသူ့ကို auto tune လုပ်ပြီးမှဖြစ်တဲ့အတွက် image ရပြီးတော့ auto tune ဒီဘပွားဆိုရင်တော့ shift control N ကိုနှိပ်လို့ရပါတယ်အဲဆိုလို့ဆိုရင်တော့ auto tune လုပ်လို့ပြီးပါပြီပြီးလို့ဆိုရင်တော့ညီမတို့ကသူ့ကို select ပေးမှမျက်နှာကိုအလှပြင်အောင်မှာဖြစ်တဲ့အတွက်ညီမကခု selection သူ့ကိုယူပါတယ် keyboard ပွားဆိုရင်တော့ W ပါသူ့ရဲ့မျက်နှာကို select ပေးလိုက်ပါမယ်လူပိုသွားပြီဆိုရင်တော့ select တွေနှုတ်ချင်တယ်ဆိုလို့ဆိုရင်တော့ keyboard ပွား order လေးကိုပြီးပြီးတော့လူ minus ပုံစံလေးပြလာပြီဆိုလို့ဆိုရင်တော့လူ select လေးနှုတ်လို့ရပါပြီလူကောင်းတွေကိုဘယ်လိုကျင်းလို့ဆိုရင်တော့ keyboard ပွား order လေးကိုပြီးပြီးတော့လူ select လေးကိုနှုတ်လို့ရပါတယ်လို့ဆိုရင်တော့ဒီပုံကိုဖတ်တာပေးမှဖြစ်တဲ့အတွက် select ကနေပြီးတော့ modify factor CF6 ကိုနှိပ်လို့ရပါတယ်ဒီမျက်နှာအသားတွေလုပ်တဲ့ခါမှာတော့ factor ကို30လောက်ပဲပေးပါတယ်ရပြီဆိုရင်တော့လေယာတွေနဲ့ယူလေယာပြီးရ copy keyboard ပွားဆိုရင်တော့ control G နဲ့လေယာပွားလို့ရပါတယ်ပြီးလို့ဆိုရင်တော့သူ့ကိုအလင်းမောင်းလေးချိန်မှာဖြစ်တဲ့အတွက် image ရပြီးတော့ adjustment ရပြီးတော့ဒီမှာ level ဆိုတာရှိပါတယ် keyboard ပွားဆိုရင်တော့ control N နဲ့အလင်းတင်လို့ရပါတယ်ဒီမှာပေါ့နော်အလေးမောင်ကိုကြိုက်တယ်လို့ချိန်လို့ရပါတယ်ညီမကတော့နည်းနည်းမောင်လေးပဲထားပါမယ်သူကလင်းပြီးသားဆိုတော့ပြီးတော့ဒီမှာ image ရပြီးတော့ adjustment ရပြီးတော့ cut track ပါ keyboard ပွားဆိုရင်တော့ control M ကိုနှိပ်လို့ရပါတယ်ဒီမှာ image ကြိုက်တယ်လို့လုပ်လို့ရပါတယ်ရပြီဆိုရင်တော့ OK ကိုနှိပ်လိုက်ပါပြီးလို့ဆိုရင်တော့image ရပြီးတော့ adjustment ရပြီးတော့ color ပေးတယ် keyboard ပွားဆိုရင်တော့ control ရဲ့ B ကိုနှိပ်လို့ရပါတယ်ဒါကတော့ color ချိန်တာပါဒီမှာအနီတင်မယ်ပြီးတော့ pen လေးကိုမိမိလိုတင်လို့ရပါတယ်ရပြီဆိုရင်တော့ OK ကိုနှိပ်လိုက်ပါဒါဆိုလို့ဆိုရင်တော့သူကဒီမှာအလင်းမောင်လေးနဲ့သူကကြည့်လို့ကောင်းပါပါတယ်ပြီးလို့ဆိုရင်တော့ဒီ layer တွေအကုန်လုံးပေါက်မှဖြစ်တဲ့အတွက် layer တွေပြီးတော့ဒီမှာဒီ layer နှစ်ခုပေါက်မယ်ဆိုလို့ဆိုရင်တော့ match down နဲ့လုပ်လို့ရပါတယ် keyboard ပွားဆိုရင် control E ပါညီမတို့အကုန်လုံးပေါက်မှဖြစ်တဲ့အတွက် fractal enemy နဲ့ပဲပေါက်လိုက်ပါမယ်အဲဆိုလို့ဆိုရင်တော့ layer တွေအကုန်လုံးပေါက်သွားပါပြီပြီးလို့ဆိုရင်ညီမတို့ကဒီဘုံစုံလိုက်တဲ့အခါမှာခေါင်းကိုဖျက်ယူမှဖြစ်တဲ့အတွက် pen 2ကိုယူပါတယ် keyboard ပွားဆိုရင်တော့ P ကိုနှိပ်ပါပြီးလို့ဆိုရင်တော့ဒီသူကတော့နည်းနည်းပုံကနည်းနည်းဝါးနေတော့သိပြီးကြည့်လို့မကောင်းပါဘူးဒီမှာဆိုလို့ဆိုရင်လို့အနိကကြည့်ပါညီမတို့ကတော့ပုံလေးကိုအဲ့ဒါမှရှင်းရှင်းလေးမြင်မှာဖြစ်ပါတယ်ဒါကတော့မိမိလက်နိုင်တဲ့လောက်ဆွဲလို့ရပါတယ်ဒီမှာပါဒီမျိုးပေါ့နော်ဒီသပင်းအဖျားသားတွေကတော့တိတ်ပြီးတော့မလိုအပ်ပါဘူးဒီလိုမှားသွားပြီဆိုလို့ဆိုရင်တော့ keyboard ပေါ်က control ရဲ့ order ရဲ့ z ရဲ့နဲ့နောက်ပြန်ဆက်လို့ရပါတယ်ဒီမှာပါလူဖျားသားတွေကတော့တိတ်ပြီးတော့မလိုအပ်ပါဘူး
လို့ဆုံးတော့မယ်ဆိုလို့ရှင်တော့လူ0ပုံသဏ္ဍာန်လေးပြပါတယ်အဲ့ဆိုလို့ရှင်တော့ကလေးချလိုက်လို့ရပါပြီဒါဆိုလို့ရှင်တော့ဒီမှာသူ့ကို right click ထောက်လိုက်ပါပြီးလို့ရှင် make selection ဒီ pattern မှာတော့1လောက်ပဲပေးပါပဲပြီးရင်တော့ okay နှိပ်လိုက်ပါလို့ရှင်တော့ layer sorry layer တွေပြီးတော့ new layer ဘီယာ copy keyboard ကဆိုရင်တော့ control ရဲ့ J နဲ့ layer ပွားလို့ရပါတယ်အဲဆိုလို့ရှင်တော့သူက layer ပွားသွားပါပြီသူ့ကိုညီမတို့ကဒီဘက်ကပုံမှာထည့်မှာဖြစ်တဲ့အတွက်ဒီဘက်ပုံကိုဒီကနေပြီးတော့ဆွဲသွားလိုက်ပါ sorry ဒီ layer နှစ်ခုကို select ပေးထားမှာဖြစ်ပါတယ် control နဲ့ပြီးပြီးတော့ select ပေးလိုက်ပါလို့ဆိုရင်ဒီအင်ဂျီကနေပြီးတော့လို့ဆွဲသွားလိုက်ပါပြီးရင်ဒီပုံမှာတင်လိုက်ပါလူအရင်ကြီးနေဖြစ်တဲ့အတွက်ဒီတိုင်းလေးပဲ၄တောင်ဒေါင်၄တောင်လေးချုံချက်လုပ်လို့ရပါတယ်ဒီမှာခေါင်းလေးကိုဆိုလို့ရှိရင်လည်းအကြည့်သိနေပြရပါတယ်မိမိလိုသလားဒီထောင်လေးတောင်လေးချုံချက်လုပ်လို့ရပါတယ်လူလည်းနဲ့ mouse နဲ့ရှာတာမမြည်လို့ရှိရင်သူက right arrow တွေ left arrow တွေနဲ့လုပ်လို့ရပါတယ်ဒီဘက်ကနေထပ်ပြီးတော့ရေးလိုက်ပါမယ်အဲဆိုလို့ရှိရင်တော့သူကအကူနဲ့ချသွားမယ်ဒါဆိုလို့ရှိရင်တော့သူကဒီမှာရသွားပါပြီဒီအင်ဂျီလေးကမညီရောညှိရမှာဖြစ်ပါတယ်အင်ဂျီလေးကိုဒီဘေးရနေပြီးတော့ဒီလိုလုပ်လိုက်ပါမယ်ဒီမျိုးမညီဘူးဆိုလို့ရှိရင်တော့ဒီမှာ west ဆိုတာရှိပါတယ် west ကိုနှိပ်လိုက်ပါနှိပ်ပြီးတော့ဒီလိုနေရာလေးရနေပြီးတော့ဒီလို down လေးရနေပြီးတော့ဒီလိုအများလေးအဖြူအောင်လေးပေါ်လာပြီဆိုရင်တော့ဆွဲလိုက်လို့ရပါပြီအနိကကြည့်လို့ရပါတယ်အနိကကြည့်မှသူကမြင်ရမှာဖြစ်ပါတယ်ရပြီဆိုလို့ရှိရင်တော့အမှန်လေးကိုချိပြရမှာဖြစ်ပါတယ်ဒီမှာမရသေးဘူးဖြစ်ပါတယ်ရပြီဆိုလို့ရှိရင်တော့အမှန်လေးကိုချိပြလိုက်ပါဒီဘက်ကအန်တာကိုခောက်လို့ရပါတယ်ဒါဆိုလို့ရှိရင်တော့ဒီမှာသူကဆက်ပြီးဖြစ်ပါတယ်ဒီမှာဝှစုံလက်ပြီးဖြစ်ပါတယ်ဒီမှာဒီကောင်းအုတ်ထုတ်လေးရပေါ့နော်ဒီမှာဒီဘက်ကိုရောက်နေရဖြစ်တဲ့အတွက်ဟိုဘက်ကို right area နဲ့ရွှေ့လိုက်ပါမယ်အောက်ကွင်းနဲ့ချပါမယ်မိမိလိုလိုဒါတော့မိမိမျိုးလုံးထဲမှာလှရင်ရပါပြီပေါ့နော်လိုနည်းလောက်စောင်းလိုက်ပါမယ်ရပြီဆိုရင်တော့ enter လေးခောက်ပြီးလို့ရပါပြီအဲဆိုလို့ရှိရင်တော့ဒီမှာဘဝစုံလဲပြီးတော့ပါပြီဒီနားမှာဒီနားလေးမှာညီမတို့ကထပ်ပြီးတော့လုပ်ချင်သေးတယ်ဆိုလို့ရှိရင်တော့ macro stand တူယူလိုက်ပါဒီဘေးနားလေးဒီမှာခေါင်းလေးအောင် select ပေးထားမှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ဒီသူ့ရဲ့ bright side ကြီးသေးကိုတော့ pointer side ကြီးသေးကိုတော့ဒီဘက်က၄တောင်ကွန်းစကုန်းပိတ်လေးနဲ့လုပ်လို့ရပါတယ်၄တောင်ကွန်းစဆိုလို့ရှိရင်တော့သူကသိသွားတာဖြစ်ပါတယ်သူ့ဒီနားလေးမှာလည်းအစားထိုးမှာဖြစ်တဲ့အတွက်ဒီအသားကောင်းတဲ့နေရာလေးပေါ်မှာ order လေးကိုဖိပြီးတော့ click ချက်ချလိုက်ပါပြီးလို့ရှိရင်ဒီနားလေးမှာလိုက်ပြီးတော့အစားထိုးလို့ရပါပြီမှာပေါ့နော်ဒါဆိုလို့ရှိရင်တော့သူကဒီမှာတိတ်ပြီးတော့မညီပါဘူးညီဖြစ်တဲ့အတွက်ဒီမှာနည်းလောက်လိုက်ပြီးလုပ်ပြပါမယ်ဒါဆိုလို့ရှိရင်တော့သူကညီသွားပါပြီဒါတော့ဘဝစုံလဲပြတာဖြစ်ပါတယ်ဒီမှာပါဘက်ကိုလည်းနဲ့ရွှေ့ပါမယ်ရပြီဆိုရင်တော့ enter လေးခောက်ပေးလိုက်ပါဒီမှာဒီကောင်းနဲ့ခေါင်းလေးရနဲ့အုတ်ထုတ်လေးရနဲ့ဦးတခါတည်းရှိနေဖိပြီးတော့ဆက်လက်ပေးလိုက်ပါပြီးလို့ရှိရင်ဒီဘက်ကိုနည်းတော့ရွှေ့လိုက်ပါပြီးပြီးသားကိုပြတ်မသွားအောင်လို့ဒီမှာဆက်လက်ပေးရတာဖြစ်ပါတယ်လေးရနှစ်ခုကိုရပြီဆိုရင်တော့ enter လေးခောက်လို့ရပါပြီလိုကြည့်လိုက်ပါဟောဒါဆိုလို့ရှိရင်တော့သူကဒီမှာဘဝစုံလက်ပေးပြီးဖြစ်ပါတယ်ဒီမှာအခုရှင်းပြပေးသွားတာကတော့ဘဝစုံလက်တဲ့နည်းလေးကိုရှင်းပြပေးသွားတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်